တပ်ထွင်းအဖိနှိတ်ခံမိသားစုဘဝများစစ်တပ်ဟာသူတို့ရဲ့ဖိနှိပ်မှုတွေကိုပြည်သူလူထုတွေအပေါ်မှာပဲပြုကျင့်ဆောင်ရွက်နေတာမဟုတ်ပါသူတို့ခိုင်းသမျှလိုက်ပါလှုပ်ဆောင်နေတဲ့အောက်ရှေ့စစ်သားတွေကိုပါခွဲခြားဆက်ဆံမှုတွေပြုလုပ်နေကြတာပါစစ်သားတယောက်အနေနဲ့ကိုယ်တိုင်သဘောဆန္ဒအလျောက်ပဲဖြစ်ဖြစ်ဒါမှမဟုတ်စီးယုံခံရလို့ပဲဖြစ်ဖြစ်တထဲစဝင်ပြီးဆိုကြတဲ့ကစစ်မှုထမ်းတပ်ဆယ်နှစ်ဆိုတဲ့သဘောတူစာချုပ်ရှုပ်ဆိုရပါတယ်အနည်းဆုံးစစ်မှုထမ်းတပ်ဆယ်နှစ်ထမ်းဆောင်ရမှာဖြစ်ပြီးဆယ်နှစ်ပြည့်ပါကနှုတ်ထွက်လို့ပါကနှုတ်ထွက်နိုင်ကြောင်းစာချုပ်မှာပါရှိပါတယ်ဒါပေမဲ့စစ်တပ်အတွင်းအဲ့ဒီလိုသဘောတူစာချုပ်အတိုင်းဆယ်နှစ်ပြည့်တာနဲ့ရှက်ရှင်းထွက်ခွင့်ရတဲ့စစ်သားဆိုတာကျွန်တော်တို့မျက်မြင်မှာမရှိသလောက်ရှားပါတယ်ဒါအပြင်စာချုပ်ရှုပ်ဆိုပြီးနောက်စစ်ပညာတွေစတင်တင်ညာတဲ့အချိန်မှာလူတယောက်ရဲ့စိတ်ဓာတ်ကိုဖိနှိပ်ရိုက်ရှိုးပြီးအာဏာရှင်ပုံစံကွက်ထဲကစစ်သားတယောက်ဖြစ်လာအစဲပေါင်းတစ်ထောင်ကျိန်လုံးတစ်ချောင်းနဲ့စပါတယ်စစ်သားကောင်းဆိုတာအမိန့်နာခံမှုနဲ့တိုင်းတာတယ်စတဲ့တလွဲအတွေးခေါ်တွေရိုက်သွင်းပြီးခိုင်းသမျှလှုပ်ဆောင်နိုင်ရန်အတွက်ပုံသွင်းလိုက်ပါတယ်စစ်တပ်ကပေးနေကျွေးနေတဲ့ရိတ်ခါလစာတွေဟာပြည်သူဗန္နာအခွန်ငွေကနေရလာတဲ့ပတ်စံတွေဆိုတာကိုနားမလဲပဲစစ်ကောင်းဆောင်တွေကစိုက်ပေးထားတယ်လို့ထင်နေတဲ့စစ်သားတွေလည်းတက်ထဲမှာထောင်တောင်းမကရှိနေတာကိုကျွန်တော်တို့ကိုယ်တိုင်ကြုံတွေ့ခဲ့ရပူပါတယ်စစ်တက်ထဲမှာကအဲ့ဒီလူတွေဖြစ်အောင်လဲစစ်ကောင်းဆောင်အဆက်ဆက်ကရွေကျက်ရှိရှိနဲ့တမင်ဖန်တီးထားတယ်လို့ပြောရမှာပါဒါမှလည်းအောက်ရှေကစစ်တီတွေကိုငါတို့ကပြီးငါတို့ကကျွေးတယ်ဆိုပြီးခိုင်းစားလို့ရမှာပါအခုလို့စစ်တက်ရဲ့ပုံဖော်ကြုံပြမှုတွေဟာကိုတယောက်တည်းမဟုတ်ပဲကိုရဲ့ဇနီးမယားတွေနဲ့မျိုးဆက်တွေအထိစစ်တပ်နဲ့မဆိုင်ပါပဲစစ်သားဖြစ်တဲ့အတွက်အာဏာရှင်တွေရဲ့အမိန့်အောက်မှာကြုံဖြစ်လို့ဖြစ်မှမသိဖြစ်နေကြပါတယ်ဒါကိုလည်းစစ်တပ်ထဲမှာနေဘူးသူတိုင်အကုန်သိပါတယ်စစ်တပ်မှာပြောနေကြစကားရှိပါတယ်စစ်သားဆိုတာနေဖို့စားဖို့ဘာမှမပူရတဲ့အပြင်ကိုမိသားစုအတွက်ပညာရေးကျန်းမာရေးလူမှုရေးစာရာတွေကိုအဆင်ပြေအောင်တက်ကဖန်တီးပေးထားတယ်ဆိုတဲ့စကားပဲဖြစ်တယ်။အမှန်တကယ်လဲစစ်တပ်ထဲမှာပညာရေး၊ကျန်းမာရေးနဲ့ပတ်သက်ပြီးစေယုံတွေ၊ကျောင်းတွေကအစရှိပါတယ်။အာဏာရှင်တွေအတွက်စစ်တီတွေအနေနဲ့ခြေတန်းထွက်နေရလို့နောက်တန်းမှကြံခဲ့တဲ့မိသားစုကအဆင်ပြေပြေနေရရဲ့လားဆိုတော့လဲမပြေပါဘူး။အာဏာရှင်တွေရဲ့စေခိုင်းသမျှကိုလုံနိုင်လဲလုံမလုံနိုင်လဲလုံနေကြရတာပါ။ဘာပြမမရှိပါပဲစစ်သားကိုယူထားတဲ့ဇနီးတဲ့တွေအနေနဲ့လဲအထက်ကခိုင်းသမျှလိုက်လို့ရအော်ဟစ်စုပူလဲရင်ခံနေရတဲ့အဖြစ်တွေဟာတွေးကြည့်ရင်ရှင်းလာဖို့ကောင်းပါတယ်ဒါတွေဟာတက်တွင်းကစစ်တီတွေအားလုံးကြုံတွေ့နေခဲ့ရတာပါအခုမကြုံလဲနောက်တစ်ချိန်မှာတေးကြပေါ့မလွဲမသွေကြုံတွေ့ရမယ့်အဖြစ်ရမှန်တွေပါအာဏာရှင်တွေရဲ့တဘာဝအတိုင်းကိုကျိုးစည်းဝါးအထက်သာကြည့်ပြီးမိတိအကျိုးကိုမှမကြည့်တတ်တဲ့လက်ရှိစစ်ကောင်းဆောင်တွေရဲ့စေခိုင်းမှုတွေကိုအောက်ခြေစစ်သားတွေအနေနဲ့သိရှိပြီးဘယ်သူအတွက်မှမဟုတ်ရင်တောင်အနည်းဆုံးကိုမိသားစုအတွက်တော့ရုံထွက်တင်ပါပြီ။